ခုကျမရဲ့တငယ်ချင်းကိုကိုမအောင်ဖိတ်ခေါ်ပါရရှင်မင်္ဂလာပါမင်္ဂလာပါကဲကုမောင်းပါချင်းဆိုမှာလဲကျွန်တော်လာအမလို့ပဲအမလို့ပဲဆိုတော့တိုင်ပွဲတော့တခြင်းပေါ့တိုင်ပွဲတော့တခြင်းနဲ့ဆိုမှာကဲတော့စလိုက်ကြရအောင်နော်ဟုတ်ကဲ့ပါSo beautiful.